နှစ်ဖက်မိဘများအမှုထား၍စွန်တကားဥဝန်တိစွန်အမတော်ချိုချိုမှတားဖြစ်သူမောင်ရဲရင်ဦးတမီးဖြစ်သူမဆူလာချိုခန့်၍ခန့်ရွှေစင်ရွှေဆိုင်မမျိုးစီမှမိသားစုအပေါင်းသူတော်ကောင်းတို့စုပေါင်းပြီးတော့ရသက်ပါစွန်ကပ်အနေဖြင့်ကိုကြိမ်မြောက်ပရိယတ္တိသာသနာတက္ကသိုလ်သံဃာတော်ရှင်မြတ်တို့အားနိစ္စဆက်ကလူတန်းသည်ဘောဇနာဒါနစွမ်းအလှူကောင်းမှုကုသိုလ်ကိုပြုလုပ်အထောက်ချင်းဖြစ်တယ်ပေါ့ဒါနပြုပြီးတော့ကုသိုလ်ပြုကြတာပေါ့နော်ကုသိုလ်ပြုတယ်ဆိုတာမိမိစိတ်တဏ္ဍာမှာကုသိုလ်စိတ်ဖြစ်အောင်လုပ်တာကိုကုသိုလ်ပြုတယ်လို့ခေါ်ပါတယ်နော်စိတ်ရဲ့သဘောကကုသိုလ်လို့ခေါ်တဲ့ကောင်းတဲ့ဘက်လည်းပဲသွားတတ်တာပဲအကုသိုလ်လို့ခေါ်တဲ့မကောင်းတဲ့ဘက်လည်းပဲသွားတတ်တာအဲ့တော့မကောင်းတဲ့ဘက်ကိုမသွားအောင်ကောင်းတဲ့ဘက်ကိုသွားအောင်ပြုလုပ်တာကိုကုသိုလ်ပြုတယ်လို့ခေါ်တယ်စိတ်ထဲမှာဖြစ်တဲ့တရားပေါ့နော်အဲ့ဒါလေးကိုမင်းတို့လည်းဘဝတုဒ္ဒရှိအောင်ပေါ့ကိုယ်တဏ္ဍာမှာဖြစ်တဲ့ကုသိုလ်စိတ်ဟာဘယ်လိုအမျိုးအစားလဲလို့သိအောင်ငါတို့ငယ်ငယ်တုန်းကသင်ခဲ့ရတဲ့သင်ညိုကျမ်းလို့ခေါ်တဲ့ဘိဓမာတင်ညိုဆိုတာကိုပထမငယ်လမ်းကစသည်ပြားထန်းတာเนาะပထမကိုရင်ဘဝကလေးအသင်ခဲ့ရတဲ့တင်ညိုကျမ်းထဲမှာအဲ့ဒီလာရာလေးနဲ့ဘုသူတဖြစ်အောင်ပြောပြမယ်เนาะကုသိုလ်စိတ်ဖြစ်တဲ့ပုံစံပေါ့เนาะအချင်းအရာလို့ခေါ်တာပေါ့ပုံစံလေးရှင်မျိုးရှိတယ်အဲ့ဒီမှာပြကုသိုလ်စိတ်ဖြစ်တာရှင်မျိုးပေါ့အဲ့တော့အဲ့ဒီရှင်မျိုးတွေကအခုမင်းတို့တန်တန်မှာဖြစ်တဲ့ကုသိုလ်ဟာဘယ်အမျိုးစားလဲဆိုတော့သိသွားတယ်เนาะဘယ်မျိုးစားလဲသိသွားမယ်ပထမကုသိုလ်စိတ်ရှင်မျိုးကိုရှေ့၄မျိုးနဲ့နောက်၄မျိုး2မျိုးခွဲလိုက်တယ်เนาะရှောင်းရှေ့၄မျိုးကဘာတုံးဆိုလို့ရှိရင်ဝမ်းမြောက်ဝမ်းသာနဲ့ကုသိုလ်ကိုပြုတာเนาะဝမ်းမြောက်ဝမ်းသာနဲ့ပြုတယ်ကုသိုလ်တော့ကုသိုလ်စိတ်ပဲเนาะကုသိုလ်စိတ်ပြုတဲ့အချိန်မှာမိမိတဏ္ဍာနဲ့မှာစိတ်ထဲမှာကြည်နူးပြီးတော့ဝမ်းမြောက်နေလို့ရှိရင်ဟောသောမနတဖြစ်တယ်လို့ခေါ်တယ်။ဒါမင်းတို့သောမနတဆိုသိပါတယ်။နော်ဗမာသိတယ်နော်။သောမနတဆိုတော့ဝမ်းမြောက်တာလေနော်။အဲ့ဒီလိုဝမ်းမြောက်ဝမ်းသာနဲ့ကုသိုလ်ပြုလိုက်လို့ရှိရင်မိမိစိတ်ထဲမှာဝမ်းမြောက်ဝမ်းသာသောမနတဖြစ်လို့ရှိရင်အဲ့ဒါကိုသောမနတနဲ့ရှင်တဲ့ကုသိုလ်လို့ခေါ်တယ်နော်။အဲ့ခေါ်သောမနတဒါဟိုရှင်မျိုးတွေကရှင်၄မျိုးဆိုရင်เนาะနောက်တော့၄မျိုးကပြီးတော့มาပေါ်လာလိမ့်မယ်เนาะနောက်၄မျိုးကသောမနတလို့ပြောလို့တော့မရဘူးဝန်တာတလားလို့မေးရင်တော့ဝန်တာတယ်လို့ပြောလို့တော့မရဘူးเนาะဝန်တာတယ်လို့ပြောမရဘူးဒါပြန်ဝန်မတာဘူးလားမေးရင်လည်းဝန်မတာဝန်မတာတာကသောမနတလို့ခေါ်တယ်သောမနတကကုသိုလ်မဖြစ်ဘူးလေသူအကုသိုလ်ကိုအဲ့ဒါကြောင့်သောမနတဝန်မတာတာလို့ပြောလို့တော့မရဘူးတိုးတော့ဝန်တာတလားမေးရင်တော့ဝန်တာတယ်လို့တော့ပြောလို့တော့မရဘူးအဲ့တော့ဝန်တာတယ်လို့ပြောလို့မရတဲ့အတွက်သူ့ကိုသောမနတလို့ပြောလို့မရဘူး။အဲ့လိုပြောသောမနတလို့ပြောလို့တော့မရဘူး။ဒါပေမဲ့ကုသိုလ်တော့ကုသိုလ်ပဲ။နော်စိတ်ကတော့ကုသိုလ်ပဲ။အဲ့ဒါကိုဥပိ္ပခာလို့သုံးတယ်။နော်ဥပိ္ပခာဆိုတာသောမနတလို့ပြောမရတာစိတ်ခံစားမှုပါလေ။အလှလှုပ်တယ်ဘာဖြစ်ဖြစ်သီလစောင့်တည်တာပဲဖြစ်ဖြစ်ဘာဝနာပဲဖြစ်ဖြစ်ပေါ့ကုသိုလ်ပဲကုသိုလ်မဆိုတော့ကုဟာကကုသိုလ်တာမင်းကြောက်ပြောတာနော်။ဘာကုသိုလ်မဆိုလှုပ်လိုက်တဲ့အခါမှာဝါမျက်ဝါသားနဲ့လှုပ်ရင်သောမနတဝမ်းမြောက်တယ်လို့ပြောလို့မရဘူးဆိုရင်ဥပိ္ပခာเนาะဓမ္မနတ္တမပါဘူးเนาะဓမ္မနတ္တကကုသိုလ်မဖြစ်လို့ဓမ္မနတ္တနဲ့ပြင်ကုသိုလ်ကမဟုတ်တော့ဘူးเนาะဓမ္မနာဒေါသနဲ့ပြင်ကုသိုလ်မဟုတ်တော့ဒါကြောင့်ဓမ္မနတ္တမပါဘူးအဲ့တော့အဲ့ဒီရှင်မျိုးတဲ့မှာရှင်၄မျိုးကဝမ်းမြောက်ဝမ်းသာပြုတဲ့အမျိုးတဲ့နောက်၄မျိုးကဝမ်းမြောက်ဝမ်းသာတော့မဟုတ်ဘူးဝမ်းမြောက်ဝမ်းသာလို့ပြောလို့မရတဲ့ဥပိ္ပခာနဲ့ပြုတဲ့ကုသိုလ်တဲ့ခိုင်းအဲ့ဒီနှစ်မျိုးတဲ့ကိုအရင်ခွဲလိုက်ကြအောင်ဆိုခိုင်းမင်းတို့မိသားစုဝမ်းမြောက်လားဝမ်းမြောက်တယ်နော်အေးဝမ်းမြောက်ရင်ရှေ့လေးမျိုးတည်းပါပြီနော်သောမနတာတည်းပါပြီအဲဒီသောမနတာပိုင်းအဲဒီသောမနတာတွေကအဲဒီလေးမျိုးတကထခွဲရမှာပေါ့နော်နော်သောမနတာသာဟကတာညာနသမ္ပယုတ်တံတဲ့အဲဒီသောမနတာဝမ်းမြောက်ဝမ်းသာနဲ့ပြုတဲ့ကုသိုလ်မှလည်းပဲညာနဲ့ရှင်တဲ့ကုသိုလ်တဲ့ညာမပါတဲ့ကုသိုလ်လို့နှစ်မျိုးရှိတယ်တဲ့နော်နော်ညာနဲ့ရှင်တဲ့ကုသိုလ်ညာမပါတဲ့ကုသိုလ်ပေါ့ညာမပါတယ်ဆိုတာကတော့ဟိုဒါနဆိုရင်လည်းပဲပေးတော့ပေးလိုက်တာပဲလေဘာမှသိစဉ်းစားမနေဘူးဟုတ်တယ်မဟုတ်လားဒါမဘလို့နေရာမျိုးဖြစ်မတော့လို့ဆိုလို့ရှိရင်တော့ဟိုတရိစ္ဆာန်လေးတွေဘာတွေဖျားပူးသွားတဲ့အခါမှာငါးကံလို့လက်ကံလို့ကြွေးတာမျိုးတွေเนา
ဘာညာမှမပါဘူးလေပါတယ်ကျွေးထက်လိုက်ကုသိုလ်ရပြီးရောဆိုကျွေးထက်လိုက်တာလေကိုအင်းရှင်တောင်းတဲ့သူရောက်သွားထွက်ပြီးတော့ပေးလိုက်တာလေဟုတ်လားဘာညာမှမစင်းသားဘူးလေမစင်းသားဘူးလေညအရညာမပါဘူးလေညာမပါတဲ့နဲ့ပေးလိုက်ကိုအင်းရှင်လူကန်ရောက်လာတဲ့ဆိုဒါထက်လိုက်တာပဲလေပါဟုတ်တယ်မလားတောင်းတောင်း900လောက်ကမင်းတို့လက်ထဲနေတာပဲလေဒါဘာမှသိစင်းသားနေတာမဟုတ်ဘူးမစင်းသားပဲနဲ့ညာမပါရဲနဲ့ထက်တာအဲ့ဒါမျိုးကိုညာနာဝိပယလို့ခေါ်တယ်ညာမပါပဲနဲ့ပြုတ်တာပေါ့စဉ်းစားပြီးမှဒီလိုနေရာမျိုးကိုဒီလိုလှူလို့ရှိရင်ဒီလိုကောင်းကျိုးတွေရနိုင်လေဒီလိုစဉ်းစားတယ်เนาะဒီလိုစဉ်းစားတာအဲ့ဒီလိုစဉ်းစားတယ်ဒီလိုမျိုးကိုဒီလိုလေးပစ္စည်းလေးတွေလှူလိုက်ရမှကောင်းမယ်ဟိုလိုပစ္စည်းဆိုရင်မကောင်းဘူးဟောဒီလှူကံပုဂ္ဂိုလ်နဲ့ဒီပစ္စည်းလေးနဲ့ဆိုရင်အသင့်တော်တယ်ဒီပစ္စည်းလေးနဲ့ဆိုရင်မအသင့်တော်ဘူးဟောဒီအချိန်လေးလှူလိုက်ရရင်ကောင်းမယ်ဟိုအချိန်ဆိုရင်မကောင်းဘူးစသည်မှစဉ်းစားပြီးတော့မှအလူကံပုဂ္ဂိုလ်နဲ့လည်းပဲအစဉ်ပြေအောင်လှူတဲ့ပစ္စည်းနဲ့လည်းပဲအစဉ်ပြေအောင်ကိုလူလိုက်တဲ့အတွက်ဟိုအလူကံပုဂ္ဂိုလ်မှလည်းပဲအကျိုးရှိသွားအောင်အဲ့ဒီလိုညာနဲ့စဉ်းစားပြီးတော့မှလှူတဲ့အလူမျိုးဆိုရင်ညာနာသံပေယကုသိုလ်တဲ့ညာနဲ့ရှင်ပြီးတော့ပြုတဲ့ကုသိုလ်เนาะဝမ်းလည်းဝမ်းသာတယ်เนาะညာနဲ့လည်းရှင်တယ်เนาะအဲညာနဲ့ရှင်တယ်ပေါ့တခါအဲ့ဒီညာနဲ့ရှင်တဲ့ကုသိုလ်မှာတဲ့တသင်္ခါရိကအသင်္ခါရိကဆိုပြီးထပ်ခွဲတသင်္ခါရိကဆိုတာကသူတို့ဘာကတိုက်တွန်းလို့လှုပ်တာအသင်္ခါရိကဆိုတာသူတို့ဘာကမတိုက်တွန်းဘဲနဲ့လှုပ်တာလို့အဲ့လိုနှမျိုးထပ်ခွဲနော်ထပ်ခွဲလိုက်တဲ့အခါကျတော့ကိုင်လာမင်းတို့ကမင်းတို့သိပြီးသားပဲသူတို့ဘာကတိုက်တွန်းလို့လှူတာလားကိုယ့်ဟာကိုလှူတာလားကိုယ့်ဟာကိုလှူတာနော်ကိုယ့်ဟာကိုလှူလို့ရှိရင်အသင်္ခါရိကနော်သူတို့ဘာတိုက်တွန်းလို့လှူရင်တသင်္ခါရိကလို့အဲ့တော့မင်းတို့ကဘာပြီးတော့ဖြစ်သွားတော့ဆိုပြီးဝမ်းမြောက်ဝမ်းသာနဲ့လှူတာလဲဟုတ်တယ်ညာနဲ့ရှင်ပြီးတော့လှူတာလည်းဟုတ်တယ်သူတစ်ပါးကမတိုက်တွန်းမဲနဲ့ကိုအတိနဲ့ကိုလှူတာလည်းဟုတ်တဲ့အတွေ့သမဏတသဟာကိုညာနာသမယုတ်အသင်္ခါရိကကုသိုလ်လို့အဲ့ဒီမျိုးစားလည်းပါတယ်နော်အဲ့လိုမျိုးပါတယ်အဲ့တော့ရှင်မျိုးခွာလိုက်တဲ့ခါကျတော့သမဏတသဟာကိုမှာက၄မျိုးထွက်သွားတယ်ညာရှင်နာကတစ်ခုညာမရှင်နာကတစ်ခု၂ခုထွက်သွားတယ်အဲ့ဒီ၂ခုမှာတခါထပ်ပြီးတော့သူများခိုင်းတာလားသူများမခိုင်းတာမဟုတ်ဘူးလားဒါ၂ခုထပ်တော့တော့၄ခုထွက်လာတာအလေးကိုနှစ်နဲ့မြောက်တော့ရှေ့နော်အနှစ်ကိုနှစ်နဲ့မြောက်တော့လေးဖြစ်သွားတာပေါ့နော်အဲလေးဖြစ်သွားတာအရှေ့လေးခုပေါ့နော်ရှေ့လေးခုကရှေ့လေးခုကဝမ်းမြောက်ဝမ်းသာဖြစ်ရမယ်နံပါတ်၁ကနော်ညံရှင်ရမယ်သူတစ်ပါးကမတိုက်တွန်းဘူးအဲဝမ်းမြောက်ဝမ်းသာလည်းဖြစ်တယ်ညံလည်းရှင်တယ်သူတစ်ပါးကတိုက်တွန်းတယ်နော်ဝမ်းမြောက်ဝမ်းသာလည်းဖြစ်တယ်ညံမရှင်ဘူးနော်သူများကမတိုက်တွန်းဘူးဝမ်းမြောက်ဝမ်းသာလည်းဖြစ်တယ်ညံမရှင်ဘူးသူများကတိုက်တွန်းတယ်ဆိုပြီးတော့အဲ့ဒါလေးခုကွယ်သွားခုနကအနောက်ကလာဥပ္ပခါလည်းအဲ့လိုလေးခုကွယ်သွားလာလောကတော်ရှစ်ခုရှိနော်ရှစ်ခုရှိတော့အဲ့ဒီရှစ်ခုထဲမှာမင်းတို့ဝမ်းမြောက်ဝမ်းသာလည်းဖြစ်တယ်ညာနဲ့လည်းရှင်တယ်သူတစ်ပါးကတိုက်တွန်းတာလည်းမဟုတ်တဲ့အတွက်ငါတို့ဒီကနေ့ပြုတဲ့ကုသိုလ်ဟာဟိုတို့ပိဓမာသိညိုလို့ဆိုရင်သမဏတသာဟာကိုညာနာသံပေယုတ်အသင်္ခါရိကကုသိုလ်အမျိုးစားထဲမှာပါတယ်နော်အသင်္ခါရိကကုသိုလ်ညာနာသံပေယုတ်ညာနဲ့ရှင်တဲ့ကုသိုလ်နဲ့ညာနဲ့မရှင်တဲ့ကုသိုလ်ကဘာထူးသွားတုံးဆိုရင်ညာနဲ့ရှင်တဲ့ကုသိုလ်ပြုလို့ရှိရင်တိဟိလို့ခေါ်တဲ့ခိတ်သုံးပါးပြည့်စုံတယ်အလောဘအဒေါသအမောဟပေါ့နော်အဒေါသဆိုတာကဒေါသကတော့ဒေါသဖြစ်ရင်ခုနပြောတဲ့ကုသိုလ်မဖြစ်တဲ့အတွက်အဒေါသကုသိုလ်ဆိုရင်တော့အဒေါသကတေချာနေပြီနော်တေချာနေပြောတရားမလို့ဘာကုသိုလ်လို့လို့အဒေါသတေချာနေပြီနော်အခုမင်းတို့ကဒါနပြုတာဖြစ်တဲ့အတွက်အလောဘဆိုတာလည်းတေချာသွားပြီလေညံပါတဲ့အတွက်အမောဟလည်းဖြစ်သွားပြီလေ၃မျိုးပြည့်စုံသွား၃မျိုးပြည့်စုံရင်အဲ့ဒါကိုတိဟိတ်ကုသိုလ်လို့ခေါ်တယ်ဟိတ်၃ပါးနဲ့ပြည့်စုံတဲ့ကုသိုလ်လို့ခေါ်တယ်အဲ့ဒီလိုဟိတ်၃ပါးနဲ့ပြည့်စုံတဲ့ကုသိုလ်ကောင်းမှုမျိုးပြုထားလို့ရှိရင်အဲ့ဒီကုသိုလ်ကံကအကျိုးပေးလို့ရှိရင်တရားရနိုင်တယ်တိဟိတ်၃ပါးနဲ့ပြည့်စုံတဲ့ညံနဲ့ပြည့်စုံတဲ့ကုသိုလ်ကံကမှမဉဏ်ဖုံဉဏ်ကိုထောက်ပံ့တာအဲ့ဒီညံ၃ပါးမပါလို့ရှိရင်ရိုးရိုးဟိုလူချမ်းသာနတ်ချမ်းသာတော့ပေးတာပေါ့မဲ့ပုံချမ်းသာကိုပေးဖို့ဆိုရင်တော့အဲ့ဒီတိရကုသိုလ်ကမှပေးတယ်လို့စာကပြီးတော့မှအဲ့လိုဆိုတယ်အဲ့တော့မင်းတို့ဒီကနေ့ပြုတဲ့ကုသိုလ်ဟာဟောလာသမဏတသာကိုညာနာသံပြေအသင်္ကာရိကကုသိုလ်ဖြစ်တဲ့အတွက်ခိတ်သုံးပါရှင်တယ်ပေါ့နော်ခိတ်သုံးပါရှင်တယ်ဆိုလို့ရှိရင်ဒီကနေ့ပြုတဲ့ဒါနကုသိုလ်ဟာနောက်တစ်ချိန်မှငါတို့မဉဏ်ပုံဉဏ်ရဖို့အတွက်အထောက်အပံ့ပေးနိုင်တဲ့ကုသိုလ်တစ်ခုဖြစ်တယ်လို့အဲ့ဒီလိုသိရတာဒါပြီးတော့မှတော့ပေါ့နော်သင်ကောင်းတဲ့ပြီးတော့မှလေးတွေအဲ့လိုသိမှနော်ကိုလို့လဲရတဲ့ကုသိုလ်လေးတွေရဲ့ဟိုအကြောင်းအရာလေးသဘောလေးတွေသိသွားတာပါနော်သိသွားတယ်မှာဩဒီလိုလောက်ရတာဟိုဒီလိုပြောတာကိုဆိုတာအဲ့ဒီလိုသိတယ်အ
အဲ့တော့အဲ့ဒီမှာလည်းပဲခန္ဓာကပြောသလိုပေါ့ဝေဒနာကသောမနာသရဲ့ဒေါမနာသရဲ့ဥပေက္ခရဲ့လို့သုံးမျိုးရှိတာပေါ့ကွာသူကသောမနာသနဲ့ဥပေက္ခပဲကုသိုလ်မှာရှိတယ်ဒေါမနာသကကုသိုလ်မှာမရှိဘူးအကုသိုလ်မှာပဲရှိတယ်အဲ့ဒါဝေဒနာကိုလည်းပဲသိသွားပြီအဲ့ဒါကြောင့်မလို့เนาะကုသိုလ်ပြုလို့ရှိရင်ဒီမင်းတို့ဒီလိုအာရုံရတာကိစ္စမရှိပါဘူးဟိုလိုပွားကြီးတွေပါတယ်အလူတန်းတွေလောက်တဲ့အခါမှာတခါတရံဟိုအခါမတင်လို့ရှိရင်လူတကာစိတ်တုံနေခြေသက်ချပါဒီမင်းတို့စိတ်မတူပါနဲ့ဘာလို့ပြောတာနော်ဟိုလိုဆိုင်နေဝိုင်းနေအရင်နေနဲ့အလူတင်ဖြစ်တတ်တဲ့အဲ့ဒါတော့လေဟိုလိုအရအလူကြောင့်ဖြစ်တာတော့ဒီပြင်ကကြောင့်ဖြစ်တဲ့ဒေါမနတ်သားပါဘာပဲဖြစ်ဖြစ်ဒီဒေါမနတ်သားနဲ့ရှင်းသွားမှကြောက်လို့ခြေသက်ချတဲ့ချိန်လေးကိုစိတ်လေးကိုငြိမ်ငြိမ်ထားလို့ပြောတာလို့ကနော်ဒီတဲ့ကြလေးကိုစိတ်ကလေးကိုကြီးနေအောင်ပေါ့နော်အဲ့ဒီလိုလေးထားသိချင်တယ်အဲ့ဒါကြောင့်မလို့အကောင်းမှုကုသိုလ်ပြုတဲ့အခါမှာအော်အဲ့ဒီလိုလေးဝမ်းမြောက်ဝမ်းသာလေးနဲ့ညံနေရှင်ပြီးတော့ပြည့်လို့ရှင်ဟောညံသာသံပြည့်ကိုဖြစ်တယ်ပေါ့ဟောဒါမင်းတို့ကတော့ကိုဒီသာသနာတက်ကဲသူတန်ခါတော်လေးလာပြီးတော့ကိုတော့လူသားလည်းကိုကိုချင်းရှိနေပြီကွာဟောတယ်မလားကိုချင်းရှိတော့ညံကတော့ပြောပြရမလို့တော့ဗျညံဆိုတာဘယ်လိုလှူလိုက်လို့ရှင်အကျိုးရှိမလဲဆိုတာတွေးတာကိုညံခေါ်တာပါပဲကွာနော်ဒီသာသနာတက္ကသိုလ်ကသံဃာတော်တွေကိုထောက်ပံ့လိုက်ခြင်းဖြင့်သာသနာတက္ကသိုလ်ကသံဃာတော်တွေကပဋိယတ္တိလုပ်ငန်းလုပ်နေတာကိုသူတို့ရဲ့ပဋိယတ္တိလုပ်ငန်းပို့ပြီးတော့လုပ်နိုင်အောင်အားရှိရှိနဲ့အချိန်ရပြီးတော့လုပ်နိုင်အောင်လို့ထောက်ပံ့တာပဲလေပါအဲ့တော့ဒီကိုယ်တော်တွေပဋိယတ္တိလုပ်ငန်းစာပေကျူးစားလိုက်လို့စာတပ်ပုဂ္ဂိုလ်ကြီးတွေဖြစ်သွားလို့ရှိရင်အော်ဒါငါတို့ထောက်ပံ့လိုက်လို့သူတို့စာတွေတက်သွားတာဆိုတာအဲ့ဒီသူတို့စာတက်တဲ့ကုသိုလ်တွေမှာလည်းကိုထောက်ပံ့ရတဲ့ကုသိုလ်ပါသွားတာပေါ့ကွာဟုတ်တယ်မဟုတ်လားဟုတ်တယ်နော်ပဋိယတ္တိကိုလှူလိုက်လို့ရှိရင်အဲ့ဒီလိုပါသွားတာပါတိပတိရိတ်သာသွားလို့လည်းပဲအော်ငါတို့ထောက်ပံ့လိုက်တဲ့ယောဂီတွေတရားအထုတ်နိုင်တာအထုတ်လိုက်တဲ့အတွက်တရားရသွားတယ်ဆိုရင်သူတို့တရားရတာတော့သူတို့အထုတ်လို့သူတို့ရတာပေါ့တိုးတော့ကိုကထောက်ပံ့တာလေကိုထောက်ပံ့တဲ့ကုသိုလ်ကလည်းပါသွားလားသူတရားရတဲ့ကုသိုလ်တွေမှာလေအဲကုသိုလ်လည်းပါသွားတာပဲလေငါတို့ထောက်ပံ့လို့သူကဒီတရားရတာလေအဲပတိပတိရိတ်သာလှူရင်လည်းအဲ့ဒီလိုစိတ်ကလေးနဲ့လှူအဲ့ဒါညာနာသံပြေယုတ်ပဲနော်အဲ့ဒါညာနာသံပြေယုတ်ပဲဟိုကိုလှူလိုက်တဲ့အလှရဲ့ရှေ့မှာထွက်ပေါ်လာမဲ့အကျိုးကိုညာနဲ့မြော်ပြီးတော့ကြည့်ပြီးတော့လှူတာလေဟုတ်တယ်မလားအဲ့ဒါညာနာသံပြေယုတ်လို့ခေါ်တယ်အဲ့ဒါအဲ့လိုကုသိုလ်မျိုးဒါငါတို့ပြုတာဟောအဲ့လိုဆိုတော့ဒါမင်းတို့ညာမှာပါတဲ့အကြောင်းမရှိတော့နော်ညာမှာပါတဲ့အကြောင်းမရှိတော့ဟိုကြံတဲ့နှစ်ခုကထင်ရှားပါတယ်ကွာမင်းတို့ဝမ်းမြောက်ဝမ်းသာဖြစ်တာတဲ့ထင်ရှားတယ်သူတို့ဘာတဲ့တို့လှူတာလည်းမဟုတ်ဘူးဆိုတာထင်ရှားတယ်လေအဲ့ဒီညာလေးကိုတာနော်ညာလေးရယ်ပေါ့နော်အဲ့ဒါကြောင့်မို့တော့ခုလိုဟာကတော့ဓမ္မနာသာလည်းဖြစ်စရာအကြောင်းမရှိဘူးဒါကြောင့်မို့လို့ဝေဒနာလည်းပဲသောမနာသနဲ့ဥပေက္ခနှစ်ခုတည်းကသောမနာသတေချာနေပြီနေနော်တေချာနေပြီအေးအဲ့ဒီလောကောင်းမှုကုသိုလ်မျိုးကိုငါတို့ပြုရတယ်လို့နှလုံးသွင်းပြီးတော့ရည်သက်ချအောင်